မင်္ဂလာပါဇွန်လ24ရက်နေ့မွန်လယ်ပိုင်းနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခြင်းပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့အမျိုးသားညီညွတ်ရေးဆိုရတရားရေးဝန်ကြီးဌာနကမန္တလေးမြို့မှာဇွန်လ22ရက်နေ့နံနက်ပိုင်းကဖြစ်ပွားခဲ့တဲ့ဖြစ်စဉ်မှာပြည်သူတွေအနေနဲ့ဥပဒေနဲ့အညီခုခံကာကွယ်ခြင်းဖြစ်တယ်လို့သတင်းထုတ်ပြန်ကြေညာခဲ့ပါတယ်မန္တလေးမြို့မှာဇွန်လ22ရက်နေ့မနက်ပိုင်းကအကြမ်းဖက်စစ်ကောင်စီကပြစ်လုခဲ့တဲ့ဥပဒေမဲ့လုပ်ရများအင်အားလုံးကြုံတုံးပြူပြီးတော့အကြမ်းဖက်ဆောင်ရွက်မှုများနဲ့လူမဆန်စွာပြစ်ခတ်တပ်ဖြတ်မှုများစစ်ရာဇဝတ်မှုကျူးလွန်နေခြင်းဖြစ်ပြီးတော့အပြစ်မဲ့ပြည်သူလူထုအနေနဲ့မိမိကိုယ်ကိုကာကွယ်ခုခံဖို့လိုအပ်ရင်လိုအပ်သလိုပြန်လည်တုံ့ပြန်ဆောင်ရွက်ခြင်းဟာဥပဒေကပေးရထားတဲ့ပြည်သူလူထုရဲ့အခွင့်အရေးဖြစ်တယ်လို့ဆိုပါတယ်2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကစတင်ပြီးတော့စစ်ကောင်စီရဲ့ဥပဒေမဲ့လုပ်ဆောင်ချက်တွေကပြည်တွင်းဥပဒေနဲ့နိုင်ငံတကာယာဇဝတ်ဥပဒေတွေကိုချိုးဖောက်လှုပ်ဆောင်နေတာကြောင့်ဖြစ်ပေါ်လာတဲ့နောက်ဆက်တွဲကိစ္စရပ်များအတွက်အကြမ်းဖက်စစ်ကောင်စီကိုတရားဥပဒေနဲ့အညီအရေးယူဆောင်ရွက်သွားမယ်လို့ဇွန်လ24ရက်နေ့နံနက်ပိုင်းကအမျိုးသားညီညွတ်ရေးအစိုးရတရားရေးရာဝန်ကြီးဌာနကသတင်းထုတ်ပြန်ကြေညာလိုက်တာပါဆလဘီတင်ဆက်ပေးခြင်းတဲ့တွင်ကတော့ရန်ကုန်မြို့မြောက်ကလာပလူငယ်တွေကဒီကနေ့ဇွန်လ24ရက်နေ့နံနက်ပိုင်းချိန်ကအာတင်းထားပါမန္တလေးအမြီရတဲ့ကြွေးကြော်တန်တွေနဲ့ပျောက်ကြားသပိတ်ကိုဆင်နွှဲရင်အကြမ်းဖက်စစ်တကောတွန်းလှန်နေကြတာပါကြွေးကြော်တန်တွေကိုနားထောင်ကြည့်အောင်ပါဘာလို့ကြည်လဲ Democracy ဘာလို့ကြည်လဲ Democracy ကြောင်းလဲကြည်ရင်ကြောင်းလဲကြည်ရင်ကြောင်းလဲဝင်တာဘာလို့ဆောင်းနဲ့မိသားကားနဲ့ဒီလိုကြီးကြမ်းမပြေဘာလို့ဆောင်းနဲ့မိသားကားနဲ့ဒီလိုကြီးကြမ်းမပြေဘာဘာတိုင်ပွဲလဲဒီလိုတိုင်ပွဲဘာတိုင်ပွဲလဲဒီလိုတိုင်ပွဲဘာသူတို့လဲဘာသူတို့လဲဘာစိတ်တယ်လဲတာမီစိတ်တယ်ဘာစိတ်တယ်လဲတာမီစိတ်တယ်ဒေါ်လူငယ်ညီရဲ့လားရဲ့ညီရဲ့ညီရဲ့ဒေါ်လူငယ်ညီရဲ့လားရဲ့ညီရဲ့ညီရဲ့တွားခဲ့ဓမ္မဓမ္မညီရဲ့တွားခဲ့ဓမ္မဓမ္မတိုင်တယောက်ပဲတွားခဲ့ပါဦးဓမ္မညီရောက်ပြေပါဦးတိုင်တယောက်ပဲတွားခဲ့ပါဦးဓမ္မညီရောက်ပြေပါဦးတပည့်တပည့်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့တောင်ကိုရီးယားနိုင်ငံရောက်တိုင်းရင်းသားတွေကပြည်ထောင်စုတိုင်းရင်းသားများအစည်းအရုံးအဖွဲ့ကိုမိတ်ဆက်ခြင်းနဲ့လက်တွဲပူးပေါင်းပါဝင်ကြဖို့တိုက်တွန်းနှိုးဆော်ဖို့ရှိနေပါတယ်လို့သတင်းထုတ်ပြန်ကြေညာခဲ့ပါတယ်တောင်ကိုရီးယားနိုင်ငံခြေဆိုင်ပြည်ထောင်စုတိုင်းရင်းသားများအဖွဲ့အစည်းများစုပေါင်းပြီးတော့မဟာမိတ်အင်အားတစ်ခုပေါ်ပေါက်လာစေဖို့အတွက်စုပေါင်းအဖွဲ့အစည်းတရက်တည်ထောင်နိုင်ဖို့အတွက်ရည်ရွယ်ပါတယ်လို့ဆိုပါတယ်အဖွဲ့အစည်းရဲ့ရည်ရွယ်ချက်များရှေ့ဆက်ဆောင်ရွက်သွားမယ့်မူဝါဒလမ်းစဉ်များနိုင်ငံရေးခြေလှမ်းများကိုပြည်ထောင်စုတိုင်းရင်းသားများအစည်းအရုံး UNVSK ကလာမယ့်ဇွန်လ29ရက်နေ့မှာမိတ်ဆက်သွားဖို့ရှိနေတယ်လို့သတင်းထုတ်ပြန်ကြေညာခဲ့ပါတယ်ထပ်မံတင်ဆက်ပေးခြင်းတဲ့သတင်းကတော့ဘိုးတောက်ထွန်းဖမ်းခံရတဲ့ဆိုတဲ့သတင်းဟာသတင်းအမှားသာဖြစ်ကြောင်းကိုမန္တလေးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဒီကနေ့ဇွန်လ24ရက်နေ့နနပိုင်းချိန်ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေတဆင့်သတင်းထုတ်ပြန်ကြေညာလိုက်ပါတယ်ကြေညာချက်ထဲမှာတော့ကျွန်တော်တို့ခေါင်းဆောင်တဦးဖြစ်တဲ့ဘိုးထွန်းတောက်နိုင်ဟာကျွန်တော်တို့နဲ့အတူရှိနေပါတယ်လက်တော့ကျွန်တော်တို့အဖွဲ့အနေဖြင့်လုံခြုံရေးပိုင်းဆိုင်ရာအခက်အခဲတချို့ကိုကင်တွယ်ဖြေရှင်းနေရတဲ့အတွက် page ကိုခိတခဏ unpublish လုပ်ထားခြင်းဖြစ်တယ်လို့ဆိုပါတယ်ဒါအပြင်၎င်းတို့တွေ့ကြုံခဲ့ရတဲ့အခြေအနေနဲ့ပတ်သက်ပြီးတော့မကြာခင်ထုတ်ပြန်ပေးသွားမှာဖြစ်ပြီးတော့အရေးတော့အောင်မြင်သည့်အထိတိုက်ပွဲဝင်သွားမယ်လို့ထုတ်ပြန်ကြေညာမှာရေးသားထားပါတယ်နောက်ဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့မန္တလေးမြို့မှာပြီးခဲ့တဲ့ဇွန်လ22ရက်နေ့နံနက်ပိုင်းအချိန်ကဖြစ်ပွားခဲ့တဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်မန္တလေးတို့ကြားမှာအပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားခဲ့ပြီးတော့အသက်သေဆုံးတဲ့သတင်းတွေနဲ့ပတ်သက်ပြီးတော့အကြမ်းဖက်မှုပုံစံအားလုံးကိုဖြစ်တင်ရှုတ်ချကြောင်းကိုကုလသမဂ္ဂကသတင်းထုတ်ပြန်ကြေညာလိုက်ပါတယ်ထိတ်လန့်စရာကောင်းတဲ့မန္တလေးကအကြမ်းဖက်မှုသတင်းကိုဒီကနေ့ကျွန်တော်တို့ကြားသိတွေ့မြင်ခဲ့ရပါတယ်အကြမ်းဖက်မှုပုံစံအားလုံးကိုထပ်ပြီးတော့ရှုတ်ချပါတယ်ဒီမိုကရေစီငြိမ်းချမ်းရေးလူ့အခွင့်အရေးနဲ့တရားဥပဒေစိုးမိုးရေးအတွက်မြန်မာပြည်သူတို့ရဲ့လှုပ်ရှားမှုတွေပေါ်က
ုလသမဂ္ဂရဲ့မစုံမနစ်ထောက်ခံမှုကိုထလောင်းဒီဗျူပြောဆိုလိုပါတယ်လို့ရေးသားထားပါတယ်ဟုတ်ကဲ့ပါဇွန်လ24ရက်နေ့မွန်လယ်ပိုင်းနောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်တော်တို့မီဇီမာဝိုင်းတော်သားများကနေပြီးတော့တင်ဆက်ပေးခဲ့တာပါမြန်မာပြည်နဲ့မှာနေထိုင်တဲ့မိဘပြည်သူတွေအကုန်လုံးဘေးရန်နဲ့ကင်းရှင်းကြပါစေလို့ဆုမကောင်းတောင်းအပ်ပါတယ်။နောက်ထပ်ရရှိလာမယ့်သတင်းနဲ့အတူတူကျွန်တော်တို့ပြန်လည်ခဲ့ပါမယ်။